မင်္ဂလာပါရှင်ရေဒီယိုသလွင်တိုင်းရဲ့သတင်းထုတ်လွှင့်မှုအစီအစဉ်လေးကိုတင်ဆက်ပြီးတော့မှာပါဒီကနေ့2023ခုနှစ်နိုဝင်ဘာလ20ရက်တနင်္လာနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုတလန်တိုင်းစီစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြမစံတော်ချိန်ည9နာရီမှာပုံမှန်တင်ဆက်ပေးနေပါတယ်ရှင်ကျမဖစ်ကီပါရေဒီယိုတလန်တိုင်းရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့မုရုံမျိုးမရဲစခန်းတိုက်ခိုက်ခံရပြီးနောက်မျိုးရင်းလုံုံရေးတင်းကျပ်လမ်းတချို့ဖြတ်တန်းသွားလာခွင့်ပိတ်ပင်တဲ့တဲ့တဝဲမှာစစ်ကောင်စီတပ်အလင့်ငိုက်တိုက်ခိုက်ခံရထိခိုက်သေးဆုံးမှုများနိုင်တဲ့တဲ့နိုင်ငံတဝန်တိုက်ပွဲတွေကြောင့်ကုန်စင်းလုံးလိုက်တက်လာတဲ့တရင်ပေပို့ချက်မှာတော့ NLD အတီးပြုတဲ့ဂျားကာလာပြင်ဆင်ရေးဥပဒေမူကြမ်းပေါ်ဒေတာရင်းအင်အားစုတွေကန့်ကွက်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဒီသတင်းတွေနဲ့အတူအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါမွန်ပြည်နယ်မှုရုံမြို့ရှိမှုရုံမြို့မှရဲစခန်းဒရုန်းနဲ့တိုက်ခိုက်ခံရပြီးနောက်စစ်ကောင်စီဘက်ကမြို့ရင်းလုံခြုံရေးတင်းကျပ်ထားသလိုလမ်းတချို့ဖြတ်တန်းသွားလာခွင့်ပိတ်ပင်ထားတယ်လို့ဒေသခံတွေရဲ့ပြောဆိုချက်တွေအရသိရပါတယ်။နိုဝင်ဘာလ19ရက်နေ့ကမှုရုံမြို့မှရဲစခန်းဒရုန်းနဲ့တိုက်ခိုက်ခံရတာကြောင့်ဝန်ထမ်းတပ်သားလက်ဖေးဆိုင်တွင်ဘုံးကျရောက်ပောက်ကွဲခဲ့တဲ့အတွက်ရဲဝန်ထမ်းမိသားစုဝင်တဦးရဲ့အသက်15နှစ်အရွယ်သမီးဖြစ်သူမတ်တင်သစင်ဖူးတန်ရာရရှိခဲ့တာပါအဲ့ဒီဖြစ်စဉ်ပြီးနောက်ဒီနေ့နိုဝင်ဘာလ20ရက်နေ့ကစပြီးစက်ကောင်စီကနေမြို့မရဲစခန်းအနီးပတ်ဝန်းကျင်ရှိလမ်းတချို့ကိုဖြတ်တန်းသွားလာခွင့်ပိတ်ပင်ထားသလိုစခန်းအနီးမှာလည်းဘလောက်တုံးနဲ့တန်ဆူးချိုးအကာအကွယ်တွေတိုးမြင့်ချထားတယ်လို့ဒေသခံတွေကပြောဆိုပါတယ်ဒါအပြင်စက်ကောင်စီဟာမုရုံမြို့အဝင်ထွက်နေရာတွေနဲ့ခဏခွတောင်ပတ်လန်းတွေမှာလည်းပိတ်ဆို့စစ်ဆေးတာတွေလှုပ်ဆောင်နေပြီနေရောညပါလက်နက်ကြီးပစ်ခတ်တန်းတွေကြားနေရတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါရယ်စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ခဏခွတောင်ချိန်အနီးရက်ွက်တွေရှိဒေသခံပြည်သူတွေဟာမျိုးပေါ်ကိုပြောင်းရွှေ့လာတာနဲ့တချို့ဒေသခံတွေကညပိုင်းအချိန်မှာပြောင်းရွှေ့နေထိုင်တာတွေရှိလာတယ်လို့မျိုးကန်တွေစီကနေသိရပါရယ်လက်ရှိမှာတော့မှုတုံဒေသခံတွေဟာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေအပြင်တော်လည်ရင်အင်အားစုတွေမျိုးရင်းဝင်ရောက်တိုက်ခိုက်မယ်ဆိုတဲ့သတင်းတွေကြောင့်စိုးရိမ်ပူပန်မှုတွေမြင့်တက်နေတာပါမုရုံမျိုးမရဲစခန်းတိုက်ခိုက်ခံရတဲ့အဲ့ဒီနေမှာပဲမွန်ပြည်နယ်ကြိုင်မျောမြို့နယ်ရှိမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးဒရုန်းနဲ့တိုက်ခိုက်ခံရပေမဲ့ထိခိုက်သေးဆုံးတာမရှိဘူးလို့စစ်ကောင်စီနဲ့နှီးဆက်သူတွေစီကနေစုံစမ်းသိရှိရပါတယ်တနင်္သာရီတိုင်းဒေသကြီးဒိုဝဲမြို့နယ်မောင်မဲရှောင်ကျေးရွာရှင်တဝဲဖရားနဲ့ဖောင်တော်ဦးဖရားနီတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုအလင်းငိုက်ဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ဒဝဲပြောက်ကြားတော်လိုင်းရေးတပ်ဖွဲ့ DGRF စီကနေသိရပါတယ်။တပ်ရင်းအား30ဝန်းကျင်ရှိတဲ့အဲ့ဒီစစ်ကောင်စီတပ်ဖွဲ့ကိုမနေ့ကနိုဝင်ဘာလ19ရက်နေ့နေ့လယ်12နာရီခွဲအချိန်ခန့်မှာဒဝဲပြောက်ကြားတော်လိုင်းရေးတပ်ဖွဲ့ DGRF တပ်ခွဲနဲ့အဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့တာပါအဲ့ဒီတိုက်ခိုက်မှုအတွင်းဒေါ်လန်ကြီးအဖွဲ့ကလက်ဦးမှုရယူနိုင်ခဲ့တာကြောင့်စစ်ကောင်စီဘက်ကပြင်ဆင်ချိန်မရဘဲအထိနာသွားတာလို့ DGRF ပြန်ကြားရေးတာဝန်ခံကတောင်လွင်တိုင်းကိုပြောပါရတယ်။တိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်6ဦးထပ်မံတေဆုံးသွားကြောင်းဒေသခံတွေကတဆင်အတီးပြုနိုင်ခဲ့ပြီးထိခိုက်ဒဏ်ရာရတာတွေလည်းရှိနေတယ်လို့ဆိုပါရတယ်။အဲ့ဒီဖြစ်စဉ်ပြီးနောက်စစ်ကောင်စီတပ်ဟာဒေသခံ3ဦးထံမှလည်းကိုစစ်ဆေးမေးမြန်းစရာရှိတယ်ဆိုတဲ့အကြောင်းပြချက်နဲ့ဖမ်းဆီးသွားခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ18ရက်နေ့ကလည်းဖျားမဲစစ်ဆေးခေတ်ကနေဖောင်တော်ဦးဖျားအနီးကိုဝင်ရောက်လာတဲ့စစ်ကောင်စီတပ်တိုက်ခိုက်ခံရတာကြောင့်နှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာပါ။အချိန်အနာရီဝက်နှီးပါကြဖြစ်ပွားခဲ့တဲ့တိုက်ပွဲပြီးနောက်စစ်ကောင်စီတပ်ဟာဖျားမဲစစ်ဆေးဂိတ်ကိုပြန်လည်ဆုတ်ခွာသွားပြီးထိခိုက်သေးဆုံးမှုဆက်လက်ဆုံးဆန်းနေတယ်လို့တော်လည်ရင်အင်အားစုတွေကပြောပါတယ်။တဝဲမြို့နယ်ထဲမှာစစ်ကောင်စီတပ်နဲ့ဒေသကာကွယ်ရေးတပ်တို့ကြားပြီးခဲ့တဲ့လနောက်ဆုံးပတ်ကစပြီးတိုက်ပွဲတွေပြန်လည်ဖြစ်ပွားလာသလိုစစ်ကောင်စီဘက်ကလည်းမျိုးရင်းလုံခြုံရေးတိုးမြင့်ထားတဲ့အတွက်ဒေသခံတွေတွားရေးလာရေးအခက်ကြုံနေရတာပါ။
နိုင်ငံတော်အဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့အတူထိုင်းပန်ဝေစင်းလုံးပြန်လည်မြင့်တက်လာတဲ့အတွက်ဒေသတွင်းမှာဆန်ပါဝင်အခြေခံစားတောက်ကုန်တွေကအစဇေနုံထမံမြင့်တက်လာတယ်လို့မွန်ပြည်နယ်ရှိကုန်သည်တွေနဲ့အင်းရှင်မာတွေကတလွင်တိုင်းကိုပြောပါတယ်ဒေသတွင်းပြေဆုံးကိုချီလီကတင်ဆက်ပေးထားပါတယ်ရှင် အခြေခံစားတောက်ကုန်တွေဟာနိုဝင်ဘာလကစပြီးပြင်းထန်လာတဲ့တိုက်ပွဲတွေနဲ့အတူနယ်မြေပတိငိမ့်နာတယ်ယူပို့ဆောင်မှုခက်ခဲလာတာမြန်မာငွေတန်ဖိုးကျဆင်းပြီးထိုင်းဘက်ငွေဈေးနှုန်းမြင့်တက်လာတဲ့အတွက်ကုန်ဈေးနှုန်းတွေပါလိုက်တက်လာခဲ့တာပါထိုင်းဘက်ငွေဈေးဟာနိုဝင်ဘာလအစကတပတ်ကို ညမှာကျွန်ွေရှိဆောင်ကားချက်သာရှိရကနေနိုဝင်ဘာ20ရက်နေ့မှာတော့တပတ်ကိုချက်တရားဝန်းကျင်အထိဈေးနှုန်းမြင့်တက်လာခဲ့တာဖြစ်ပါတယ်။တိုက်ပွဲခရက်ကြောင့်ဆန်ဈေးနှုန်းကလည်းဆန်အစ်ပေါ်ကာလမှာပဲပေါ်ဆန်ဝေးတဲအိတ်ကိုချက်တသိန်းကျော်အထိဈေးနှုန်းမြင့်တက်လာသလို ဒါအပြင်နိုင်ငံမတည်ငြိမ်မှုကြောင့်မြင့်တက်လာတဲ့ဘဏ်ငွေဈေးနှုန်းတွေကိုစစ်ကောင်စီအနေနဲ့အ мян ဆုံးထိန်းသိမ်းဖို့လိုအပ်ပြီးမထိန်းသိမ်းနိုင်ပါကအခြေခံစားသောက်ကုန်ပစ္စည်းဈေးနှုန်းတွေအစမတန်မြင့်တက်လာနိုင်တယ်လို့သူကဆက်ပြောပါတယ်။ တိုက်ပွဲတွေနဲ့အတူထိုင်းငွေဈေးနှုန်းမြင့်တက်လာတဲ့အတွက်ထိုင်းကုန်ပစ္စည်းတွေဟာရပ်ပိုင်းအတွင်းမှာပဲအမျိုးအစားပေါ်မူတည်ပြီးပစ္စည်းတမဲကိုကျပ်900ကနေကျပ်3000ဝန်းကျင်အထိဈေးနှုန်းခုန်တက်လာခဲ့တာပါ။အင်ရှင်မတူကတော့ကုန်ဈေးနှုန်းတွေထပ်မံမြင့်တက်လာတဲ့အတွက်ချိုးချံချွေတာစားတောက်နေရသလိုအလုပ်ကိုင်ခက်ခဲတွေကြောင့်ရက်တီဖို့ပုံမှုခက်ခဲလာတယ်လို့ပြောပါတယ်။ ကုန်ဈေးနှုန်းတွေကျပ်တာတော့ပြောမနေဒီမှာအခုပြည်သူတွေဆိုအတားအဓိကတွေရောက်နေပြီ။ဒီရန်ဆိုရင်တော့ပတ်စံ 3000 လောက် 4000 လောက်ဆိုမိသားစုညမနဲ့စားလို့ရတယ်လေအခုဆိုရင်1000ကျော်သွားလဲဘာမှမပါတော့ဘူးဈေးတွေကအဆမတန်တက်နေတယ်ဟိုအဆ20လေးမကောက်ဘူး3000လောက်လေးစားလောက်ပြန်တက်နေတာပေါ့နော်အခုဆိုရင်တော့အခုလုံးလုံးစေတောင်မှနှစ်နှစ်ကိုနည်းနည်းချွေတာနေကြရတယ်ပေါ့နော်အရင်ကတချို့ဆိုရင်နှုတ်စီဘူးဟိုလေးလုံးချက်တဲ့သူကိုကုန်းကုန်းနဲ့ချက်ကြတယ်ညစားညစားလုပ်နေတယ်ချွေချန်ချွေတာနေရတယ်အခုကလောက်ကလည်းအဆင်မပြေတော့ဘူးလေ
ဒီနေ့ကတော့ဒီကနေ့ကတော့ဒီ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 နေ့ကတော့
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီဇင်းနဲ့ပတ်သက်ပြီးတော့ဒီနေ့ဆက်ကိုဆက်လုပ်ရတဲ့ဘွားကကွန်ပျူစီရှာပါမှုနဲ့အတူဇေနုံအစမတန်ကြီးမြတ်မှုအပါအဝင်အငတ်ဘေးဒဏ်ကိုအခြေခံပြည်သူလူထုတွေအလူအလဲခံစားရနိုင်တယ်လို့သုံးသပ်ထားပါတယ်။ တရင်ပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်NLD ပါတီဘိုးအလုတ်ကော်မတီကနေတိုင်းသုံးနိုင်ရဲ့ဂျာကလာအဖွဲ့အစည်းပုံအခြေခံဥပဒေပေါ်ပေါက်ရေးအတွက်ကြိုတင်ပြင်ဆင်ရေးဥပဒေမူကြမ်းကိုအတည်ပြုလိုက်တဲ့အပေါ်ဒေတာရင်းအင်အားစုတွေကကန့်ကွက်လာကြပါတယ်။ဒီအကြောင်းပြေဆုံးကိုတော့မိမိမင်းညိုကတင်ဆက်ပေးထားပါတယ်ရှင်။ နိုဝင်ဘာ19ရက်နေ့ကစကိုင်းတိုင်းတနင်္သာရီတိုင်းနဲ့မကွေးတိုင်းတို့ကနေဒီမိုကရေစီနေ့အရာရွေးကောက်ခံတိုင်းနေသားကြီးလွှတ်တော်ကိုယ်စားလှယ်တွေကလွှတ်တော်အင်္ကာရက်တွေနဲ့အညီတိုင်းလွှတ်တော်ခေါ်ယူခြင်းပါခဲ့တယ်လို့ NLD ကဆိုပါတယ်။အဲဒီလွှတ်တော်အတွင်ဥက္ကဋ္ဌဒုဥက္ကဋ္ဌတွေကိုရွေးကောက်တင်မြှောက်ပြီးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုဦးတည်တဲ့ဂျာကာလာအစီအမံဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေပေါ်ပေါက်ရေးအတွက်ကြိုတင်ပြင်ဆင်ရေးဆိုင်ရာဥပဒေကြမ်းကိုအတည်ပြုလိုက်တာပါ။ တဝဲခရိုင်ဒီမိုကရေစီအရေးလှုပ်ရှားမှုတပိတ်ကော်မတီဝင်ကိုမင်းလွင်ဦးကတော့တတိယအကြိမ်လွှတ်တော်ဟာ 2008 ဖွဲ့စည်းပုံကနေပေးထားချက်ဖြစ်တဲ့အတွက်အရိကနေဂျာကာလာမူကြံအတည်ပြုမှုတရားဝင်မှာမဟုတ်ဘူးလို့တန်လွင်တိုင်းကိုပြောပါရယ်။အဲ့တော့ကျွန်တော်တို့နားလည်တာကအဲ့ဒီတတိယခြေတင်တဲ့ဒိဋ္ဌိတာကြီးလွှတ်တော်ဆိုတဲ့ဟာကအဲ့ဒါ 2008 ဖွဲ့စည်းပုံအခြေခံဥပဒေပေးထားချက်တွေဖြစ်တယ်။အဲ့တော့အဲ့လိုလွှတ်တော်ကတရားမဝင်ဘူးကျွန်တော်တို့မြင်တာကဘာလို့လဲဆိုတော့ဟိုတတိယခြေတင်တဲ့ဒိဋ္ဌိတာကြီးလွှတ်တော်ဆိုတာလည်းမရှိဘူးကျွန်တော်တို့နားလည်တာ။အဲ့တော့အဲ့လိုလွှတ်တော်ကတည်ပြုလိုက်တဲ့ဟာက ဥပဒေကဟိုတရားဝင်မှာလည်းမဟုတ်ဘူးကျွန်တော်တို့လက်ခံမှာလည်းမဟုတ်ဘူးပေါ့ဗျာ။တနင်္သာရီဒေတာအတွင်းရှိအင်အားစု20ကြောကတော့ဥပဒေကြမ်းနဲ့ပတ်သက်ပြီးဒေတာအတွင်းနိုင်ငံရေးတော်လှန်ရေးအင်အားစုတွေနဲ့ဒီကနေ့အထိတရားဝင်အသိပေးချပြဆွေးနွေးတာသဘောထားရယူတာလုံးဝမရှိခဲ့ဘူးလို့နှုတ်ဝင်ပါ17ရက်နေ့မှာသဘောထားထုတ်ပြန်ပါတယ်။
Dabjing, Natasha Poisibo, Chigan, Ubrego, a D. Elim, Chadin Tabi, Chadajau, Eddie Ubrego, Chebubi, Dabadi, Dazuta Puema, a Kulomu, Pine Sayam, Datanguengo, Jolonello Samuha, a Supuetaku and Ene, Dida Drain Nanga Yego, Lawaji Odelo Suare. Tanenai Dida go, Tandu Nimiamune, Go by Pia Tanguin Shire, Federal Unit Kuapia Yongi B, Tanenai, Ganjamago, Dida Drain Pidurega, Songpia Banquin, Pia Tan Banquin Shirelo, Dida Drain Ea Surega, Topian Jama, Adibi Tavare. Sagan Furam, Joy Sugun Shidu, Goso Wins Wigaro, Natashe Chigan, Ubri Algani, Ludok Hoyubi, Ubri Adibure Gesaha, Subang Usamu, Adema Soundalo, Akulo Gesa Yarego, and UCCMA, Nina Jemashi, Tatane Ganimu Mashibulo Piovare. Chigokan Supwe, Sule, Tazugani, Natashe Chigan, Ubri Algani, Ludok Hoyubi Kajaro, Da Urigo, Dibure Sule Gesagaro, Subang Usamu, Twentam, Soundmulo, General Nalevani. Now check out Federal Democracy Brain, say by Nick. ကျွန်တော်တို့အပိုင်း52မှာလည်းပဲပြည်နယ်ဖက်ဒရယ်ယူနစ်များရဲ့ဥပဒေပြည်ရေးအုပ်ချုပ်ရေးတရားစီရင်ရေးဆိုင်ရာကိစ္စရဲ့တွေကိုမြို့သားညီညွတ်တိုင်းပြည်ကောင်စီမှာညှိနှိုင်းဆောင်ရွက်ပြီလို့ပါပါတယ်ဆိုတော့လက်ရှိဥပဒေပြည်ရေးကိစ္စသည် အန်အန်ဒီဘဟုအလုံးကော်မတီရဲ့ထုတ်ပြန်ကြမှာတော့တိုင်းဒေသကြီး၃ခုကနေလွှတ်တော်ခေါ်ယူပြီးဂျာကာလာအစီအမံမူကြမ်းအတီးပြူတဲ့ကိစ္စအပေါ်အမျိုးသားညီညွတ်ရေးအတိုင်းအမြန်ကောင်စီ NUCC နဲ့ညှိနှိုင်းဆွေးနွေးဆောင်ရွက်မှုရှိမရှိကိုတော့ဖော်ပြထားခြင်းမရှိခဲ့ပါဘူး။ဂျာကာလာအစီအမံရေးဆွဲဖို့ပြင်ဆင်တဲ့ကိစ္စရဟာတိုင်းဒေသကြီးဒါမမဟုတ်ပြည်နယ်ဖက်ဒရယ်ယူနစ်အားလုံးရဲ့ကံကြမ္မာကိုပြဋ္ဌာန်းသတ်မှတ်တာဖြစ်တာကြောင့်ပွင့်လင်းမြင့်သားမှုရှိတဲ့တန်းတူပါဝင်ခွင့်ရှိတဲ့တွန်းလှန်ရေးရဲ့မြေပြင်နဲ့ကိုင်ညီမှုရှိတဲ့ Mioda Democracy, Puerto NRD Party, Bo Lo Comte Gani, Sakai Tain Tanenai Taine, Makoi Taino Gani, Democracy Nia, Shuikaukan, Tain Ditaji, Lotto, Coslerica, Lotto Inga Yadrine Eni, Tain Lotto, Koyu Jimpa Kerelo, Noimala Sakoni Anima, Topian Mari, Ari Lotto Dre, Okata, Dudia Okara Rogo, Shuikau Timiaubi, Federal Democracy, Piran Sugo, Uti De, Sagala Seaman, Chagala, Puezibo, Chigan, Ubri, Boba Yi Dre, Jodin Pin Say Sanya, Ubri Jan, Debu Kerelo, Topian Lara Chapari, Dajang and E. A Debu Re, Chagala, Pin Say, Ubri Mujan Bo, Blom Ye Madale, Dolay in Asuri at the Porta, Sanya Dene Long Hans and Rene Patabi, Sakai, Foreign, Bioy Sowin Shigu, Go Sowin Swigu, Satu Mimian Tabari. Yen so in eh? NLD Party Taidonguma, Jagala, Pesipon, Chigan Uri, Bobabu, Pinsin Ye Ubrijan, Tibuli Boma, Sakai for an inne, Bloom Yamadale. Hoga General D. Uri Boma, Sky for an inne, Bobia, Bellum in the Lesoro, Dia never that General Tina Jelet, Tobian Tabiza Chetabo. I can add a temaro, Diga General, the Chet Legia Go General Timbia Tala Shiva. But a mad Kuaro, General D. Federal Democracy Brain in it, Kanye Mushim Shibo. ကျွန်တော်တို့နားလေတာကဖက်ဒရယ်ဒီမိုကရေစီပြည်ညင်ဒီလက်ရှိဒေါ်လန်အေးမှာအမြင့်ဆုံးသောဒါနိုင်ငံရေးမူပေါင်းပဲအမြင့်ဆုံးသောသဘောတူညီချက်ပဲဗျာဆိုတော့ဒီလမ်းပြမြေပုံနဲ့အညီဒေါ်လန်အေးမှာစုပွဲလှုပ်ရှားမှုတွေဟာကန့်ညီတင့်တယ်လို့ကျွန်တော်တို့ယူဆတယ်ပေါ့အဲ့တော့ဒီဥပဒေကြမ်းပြဋ္ဌာန်းလိုက်တဲ့ကိစ္စသည်ကျွန်တော်တို့ဗြိတိန်အစိပ်ပိုင်းတင့်မှာပါတဲ့စုပေါင်းဥဆောင
sao bi do ngaro ai sao tha le min lo le la ni bai ngwe shi de la ni ja so le pong san myo ga su bong u saung mu su bong gong saung bu mho bu bya no ai sao kane ga ngaro tu tu sao ja me pi yin tu tu ni ja me so le sin sa jet da le yin da jano su bong u saung mu su bong gong saung mu tabo saung da bo no ai do lo lo se ma jano di ji kok khan su phwe so le da su ga ni da lwet do bo nalo shi chi kan u ri ao ga ni be lwet do kho yu pi de kha ja do da u ri ko ti pyu le so le kaisa ga do စုပေါင်းဥဆောင်မှုအသွင်တန်းမဆောင်မှုလို့ကျွန်တော်တို့ကတော့နားလဲပါတယ်။နောက်ချက်က Federal Democracy Brain အစိပ်ပိုင်း2ကျွန်တော်တို့အပိုင်း53မှာလည်းပဲပြည်내 Federal Unit များရဲ့ဥပဒေပြူရေးအုပ်ချုပ်ရေးတရားစီရင်ရေးဆိုင်ရာကိစ္စရပ်တွေကို
Mula dah nyuwe time yang kongsi mah ni nain sahaja milu bahar. So lo, lagi ubre biule kisah di NUCC mah ni nain sahaja cincin mesi, bapa. Mesi usah ina dah. Oh, cadang ni kan ni mesti ulo jono tu biolo jama pibar. NAD ka TV lay de jaga la upinsiye ubre mujane pada bi pelu de bodah macam biule badre. Nau jaga lo di seduari bapa. Jono di federal demokrasi ubre ni bawa la de lanjang gube cici. Cino kren ni lo. Pine federal unit dia jaga la si manji suai ke dari gube cici bo. Bahagut dia dah lesu lo. Natau nasi juga kan supaya tak kurang gube bahu biu bi lusang ke dah masih ubi. Federal demokrasi ubre ni soye. Dah, jangan ye bilah ni. Bido ni lagan kau ubi ma, ni lagan ma debut ke dah. Oh, CRBH sura. Di CRBH lo doa ma labi debut ke dah mahu. Ayo bet jono di cino kren ni lo ya jaga la si mani gale. Tuhu ya terasa ya pine lo doa di ma debut ke dah mahu. Tapi memang lalu zaman itu tadi ni masih de, di jaga lah si mana betul de desainnya ro, nampak cuka tadi lo dori mana labi debut ya me sura pengsan de lah cuka de boleh, sura kaca ro, jadi ka tolan ni rajin dudu, tapi ni rajin dudu, tadi sura federal unit de ka, pihne federal unit de ke tu, nengai tandu mu nengai sen dan masih bulan sura, jadi media de kulep je lah bare, nampak cuka jadi pemandu ya le sura kaca ro, cikang ubri sura sura, tama ubri mahu. Cikang ubi takut ye, awak ubi biu le kisah mahu ubi. Cikang ubi sura dah mana law lu le kau le, law atau law papiya. Ubi ni alang ye, cok ubi cete. Tapi ni apa yang dia ada? Tapi itu biu ni le ubi cete. Jaga la, biu, tuan gua biu ni kala biu. Tapi takut ye ubi biu ada ni sura. Adi tapi domoh federal unit ku, biar le di sah de biu le ubi cete. Ado adi lo, tapi biu biu ni sah ni kisah ye de ku, papiya. Jiswe ni niama, cikang ubre taku organ ni pih tiada di lutut dia kan ni, suai kau si mesi suai kisah kau ni, cenderu niama kisah lu niama ni, padahal ni suruh kebawa malai ber cenderu di lu mewah biasa, cikang ubre taku ye organ pih tiada lutut kau ni, nauta cikang ubre taku gu suai dia suruh mewah lor, kebawa malai cenderu lila mita lauto, madu ibu ibu biasa, dah jauh di cede gu tau siu jen apa, aku cenderu di Tadi dah jis lo dorang lo dorikan ni, jaga la cikang ubi mujan ni betul betul jodoh jodoh biasa musang ya ubi jahat bo, ku siswa lai depan mac, jenaruk ni ni lo, terdoli ku di bawah mac, soye mukjam iba lepia. Di jaga la pergi pun cikang ubi ku, pelu kencing pelu cini juma, pelu yang suri ni jisai bo tenon lo mimi madle. Cikang ubi sanya, tapi ubi ubi kisah ya di sanya dia ni amaro, represent dia demokrasi lo kore. Suka kan, papa? Asupan ni malu laut dia dua jauh. Tarai demokrasi itu cendong biru, biru sana kan ibu hari malu biru tibu ala si de, biru ni lagan di kopi jisoya la tibu ala si. Eh, cina luar lo dilanjut, dilanjut jangan gue yang jiwa le. Tapi itu ye, cikang ubi itu ku, jisoya de, biarkan de tibu de sura lengan sini ha. Di time mah si de, yang asur de alam bawah ni ni lagan tu muk foran dia kau ubi mah, jisoya biarkan tibu de sura sambil tenel lo cina luar lo mian mah le. Nanyan gadre ni ko selatan sepiwa me. Le jauh kerap cete lau ga. ASEAN logo ne samu ko meselai pare. Di dalam pesan guru, ada ka tensep pita pare sih. Netaun asli kuli ma ASEAN kerap cila me lau nanyan ha. Le jauh tahu jumu ne pada de logo samu wasai ne apian sih ni ko lau muda radio ma topian lai pare. Lau nengaya nengaya wujud selam se komersen ne tasanya wujud tanahui agensi dia nanti nasi lekune senwalat tiannya masa demi ASEAN okra apie saunya bu pinsi ni jadi apie barai lama ASEAN ye saunya garo cecamu agang sisi ne kana ye simu gu mili jen pibi ASEAN okra apie lama lau nengaya nebe alam masih dia setuju mu alungu pumu nasi ne pumbang saunya bu mili bu sesana si dulu lepjo jadi barai. ถ้าเป็นเช่นกันสาวองเชื่อสมุดตัวมีเย่ลูกการก่อหาเช่จิมยองเย่สีบอยปองสีมุเน่ลูดาเช่นเช่นเพลย์บูมีเดนเย่รู้ตัวเทตันอุซาบิลงงานดีกว่าลาโอนังงาก็ช่วยจดทาราบะลาโอนังงาอาเซียนเลจ้าอกระดาษเพียร์ตังโอยูเช่มาอตอมยูเม่ลูกูอัมมาตามะสวายปงตันเนมพีบีถ้าหากบาลงกูซาบิลาลูสูบาร์เร่ลาโอนังงาอาเซียนเลจ้าอกระดาษเพียร์ตังโอยูเช่มาอตอมยูเม่ลูกูอัมมาตามะสวายปงตันเนมพีบีถ้าหากบาลงกูซาบิลาลูสูบาร์เร่ ASEAN ye sesang ini kemarawan sih pemain pemain perdana pembangsa yang mugo kuzabu dilalui suara.
ထအပြင် logo မှာအသုံးပြုထားတဲ့အကြောင်းတွေဟာအာဆီယံအလံနဲ့30ရဲ့အပြအနီးအဝအဖြူအကြောင်း၄ယောက်ရှိမယ်လို့လည်းသိရပါဗျ။2024ခုနှစ်မှာအာဆီယံဥက္ကဋ္ဌဖြစ်လာမယ့်လာအိုနိုင်ငံဟာနိုင်ငံရေးဝန်ကြီးများအစည်းအဝေးကိုဇန်နဝါရီ27ရက်နေ့နဲ့29ရက်နေ့တို့မှာလွန်ပြပြန်မှာကျင်းပမှာဖြစ်တယ်လို့သံတမန်ရေးသတင်းရင်းမြစ်ဌာနကသိရပါဗျ။ အားကစားသတင်းမှာတော့ဘာစီလိုနာကျယ်ဝင်းဂါဗီဒန်ယာကြောင့်ယာတီကုံထိအနားယူရပွဲရှိနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။ဘာစီလိုနာနဲ့စပိန်လက်ရေးစင်အတင်းကျယ်ဝင်းကစားသမားဂါဗီဟာဒီနေ့နံနက်ပိုင်းကဂျော်ဂျီယာအသင်းနဲ့ကစားခဲ့တဲ့ပွဲစဉ်မှာပြင်းထန်ဒုဒဏ်ရာရရှိခဲ့တဲ့အတွက်ယာတီကုံထိအနားယူရဖို့ရှိနေပါတယ်။အသက် 19နှစ်အရွယ်ကွင်းလက်ကစားသမားဂါဗီဟာစပိန်အသင်းနဲ့ဂျော်ဂျီယာအသင်းတို့ကစားခဲ့တဲ့ပွဲစဉ်မှာယူရို20နှစ်လေးချိန်ဆက်ပွဲအတွင်းဒူးအယွတ်ပြတ်တောက်ဒဏ်ရာရရှိခဲ့တဲ့အတွက်ပွဲစဉ်23မိနစ်မှာပဲလူစားလဲလှဲခဲ့ရတာပါ။စပိန်အသင်းဆရာဝန်တွေရဲ့ကနအူးစစ်စစ်ချက်တွေအရတော့ဂါဗီရဲ့ဒဏ်ရာဟာစိုးရိမ်ရတဲ့အခြေအနေမှာရှိနေပြီးနောက်ထပ်စစ်ဆေးမှုတွေပြုလုပ်ရအောင်မယ်လ
ောက်ရှိခဲ့တာဖြစ်ပြီးလက်ရှိမှာတော့ဥရောပရဲ့ထိတ်တန့်ကွင်းတဲ့လူတစ်ခုအဖြစ်သတ်မှတ်ခံထားရတာပါ။ဂါဘီဟာပြီးခဲ့တဲ့2022တုန်းကလည်းဥရောပရဲ့အသက်22နှစ်အောက်ကစားသမားတွေကိုရွေးချယ်ချီးမြှင့်တဲ့တနစ်တာအကောင်းဆုံးကစားသမားဆုဖြစ်တဲ့ Golden Point ဆုကိုစကူးရရှိထားပါတယ်။တလွန်တိုင်းရဲ့နောက်ဆုံးရသတင်းလေးနဲ့အတူအားကစားသတင်းလေးနဲ့နိုင်ငံတကာသတင်းလေးကိုနားဆင်ခဲကြရတာပါရေဒီယိုတလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြန်မာစံတော်ချိန်ည9:00မှနားတော်တာဆင်နိုင်ပါတယ်တလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook Telegram Instagram Twitter နဲ့တလွန်တိုင်းရဲ့ website စာမျက်နှာနဲ့တလွန်တိုင်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရေဒီယိုတလင်တိုင်းရဲ့သတင်းထုတ်လွှင့်မှုကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။